ကျွန်တော်တို့ကဒီအမွေအနှစ်ပေါ့နော်အမွေအနှစ်ဆိုတာကျွန်တော်တို့ရှေးဟောင်းသူတေသနာခုနကပြောတဲ့ဟိုသူများသေးပေါက်ခဲ့တဲ့ခွက်လားမသိဘာလားမသိလဲကျွန်တော်တို့ကသူတေသနာပြုရတာပဲဆိုတဲ့ဟာမှာလေကျွန်တော်တို့ကအမွေအနှစ်ဆိုတာမှာကျွန်တော်တို့ကအကောင်းနေကြီးပဲအဲ့ဒါကိုအမွေအနှစ်လို့ကျွန်တော်တို့ကဓမ္မထားတာမဟုတ်ဘူးလေကျွန်တော်တို့မှာဟာလာကျွန်တော်တို့နိုင်ငံတော်တစ်ချင်းလို့ဘာလို့တွေမှ
diversity ဖြစ်နေတာတွေကိုကျွန်တော်တို့ကကျွန်တော်တို့ရဲ့ခွန်အားကျွန်တော်တို့ရဲ့ပါဝါအနေနဲ့ကျွန်တော်တို့ကတောင်းပြီးတော့ကျွန်တော်တို့မလုံယူနိုင်မချင်းကျွန်တော်တို့လူဖွဲ့စီကဒီတိုင်းပဲခင်ဗျာတို့ရောမွဲတကမွဲပြီးတော့ဖွဲ့ပြောဖြစ်နေမှာဆိုတော့သူတို့မှာခုနကျွန်တော်ပြောသလိုပဲဒိုင်ယန်နာတွေမှာလည်းဒိုင်ယန်နာတွေမှာကျွန်တော်တို့ထက်သားတယ်အဘယ်လီတွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ကအသုံးချခွင့်
Okay, knowledge economy ကိုကျွန်တော်တို့ကဘယ်လိုချိန်းကြမှာလို့ဟုတ်လားတဘာဝတရားစာတာထုတ်မရောင်းနဲ့ကျွန်တော်တို့ဘယ်လိုစီးပွားရေးလုပ်ငန်းမျိုးကိုကျွန်တော်တို့ကတည်ဆောက်ကြမှာလို့ဆိုတော့အလွယ်ကူဆုံးများဟုတ်လား tourism နော် tourism ကိုအဲ့ဒီတိုင်းရင်းသားတွေရဲ့ culture တွေဘာတွေညာတွေဟိုမှာ heritage လုပ်မထားဘဲနဲ့ဘယ်နိုင်ငံများသားကိုကျွန်တော်တို့ကဆွဲဆောင်ပြီးတော့ဘာသွားပြကြမှာတော့ဘာမှမရှိဘူးသိတယ်ဟုတ်ဥမာ time တို့ဘာတို့မှာကျွန်တော်တို့နေခဲ့ဘူးလေဗျာဘာမှမဟုတ်တဲ့အားလေးလေခင်ဗျာအကြီးအကျယ်လုတ်ပြီးတော့ heritage လုတ်ပေးထားတာသိတယ်ဟုတ်ဟုတ်လားကျွန်တော်တို့မှာဘာရှိနေတယ်အရင်အမြစ်ကြီးอ่ะသိတယ်ဟုတ်ကျွန်တော်တို့ဒီဗမာပြည်တွေကပဲရောက်ကုန်တာအဲ့ဘက်တွေကိုဒါပေမဲ့ကျွန်တော်တို့မှာတော့ဟိုလက်ငုပ်လက်ရင်ကလက်မဲ့ဖြစ်ပြီးတော့နေကြတာပေါ့ဗျာအဲ့ဒါဘာလို့ဆိုတော့ဘာမှမဟုတ်အဲ့ knowledge base ကိုကျွန်တော်တို့လူဖွဲ့စီကမတည်ဆောက်နိုင်တာအဲ့ဒါကျန်တာတွေကဘာမှမဟုတ်ဘူးနဲ့ပမာတွေအဲ့လူများစုကြီးကလူတွေများတယ်ဟေးဆိုရင်တို့ကတို့ကိုတို့ကငါတို့နိုင်ပြီဆိုပြီးတို့ဖြစ်ကြတယ်တို့လူနည်းစုရောက်ဖြစ်သွားမယ်ဆိုရင်တို့အမိကုတ်သွားပြန်အောင်မယ်သိတယ်ဟုတ်ဒါပဲပမာတွေကပြီးတော့ကိုကိုယ်တိုင်ကကိုစကေးကိုကိုစဉ်းစားမပြတ်ဟဲ့လားတက္ကသိုလ်တွေဟဲ့လားဘာတွေကနေပြီးတော့ကျွန်တော်ပြောမယ်ဗျာဥပမာကိုရီးယားမှာ1987ဖြစ်ပြီးတဲ့အခါမှာဟဲ့လားခင်ဗျားတို့ကျွန်တော်တို့အရွယ်တွေတက္ကသိုလ်ကျွန်တော်တို့တော်ငယ်ဦးမှာပေါ့နော်ကျွန်တော်အခု40ဖြစ်သွားပြီတို့တော့အဲ့ဒီကျွန်တော်တို့တက္ကသိုလ်ကျောင်းသားအရွယ်တွေတုန်းကကလေးလူငယ်တွေကသူတို့ကဗာတွေးလိုက်တုန်းဆိုတော့ဟဲ့လားဒီအာနာရှင်တွေကိုငါတို့ပညာတတ်မှာဒီကောင်တွေကိုငါတို့ဖြုတ်ချနိုင်မှာเนาะအဲ့ဒီနေရာတွေကိုငါတို့ရောက်သွားတော့မှာဆိုတော့တရားသူကြီးကျုပ်လို့ဟာမျိုးတွေဗျာရှင်နေကျုပ်လို့ဟာမျိုးတွေအဲ့ဒါတွေကိုကျွန်တော်တို့ကဟဲ့လားခင်ဗျာတက္ကသိုလ်ထဲမှာသွားပြီးတော့ဥပဒေပညာသင်မှာကျွန်တော်တို့ကအဲ့ဒါတတ်မှာပေါ့ဗျာသိတယ်ဟုတ်ဆိုချင်တာကဟိုချီကွေဘာရကလည်းပြောပါတယ်တော်လန်ရေးမှာဟဲ့လားပညာမတက်ဘဲနဲ့တော်လန်ရေးလုပ်လေဟဲ့လားသူများကဒါလက်မှတ်ထိုးဆိုတော့ထိုးပေးလိုက်တာပဲပေါ့ဗျာကိုမစာမဖတ်တတ်တာသိတယ်ဟုတ်ဆိုတော့ဒါမျိုးတွေဖြစ်ကုန်တာပေါ့နော်ဆိုတော့ဟဲ့လားအဲ့ဒီ87မှာကိုရီးယားမှာအဲ့ဒီ revolution ဖြစ်ပြီးတဲ့အခါမှာတက္ကသိုလ်ကျောင်းသူကျောင်းသားတွေအကုန်လုံးကခင်ဗျာဟို Korean church တွေထဲမှာရှိတယ် church ကျောင်းတွေထဲမှာရှိတယ် library တွေထဲမှာစာအကျုံယုံဖတ်တယ်နော်တက္ကသိုလ်တွေထဲမှာအကျုံယုံသူတက်ကအပြိုင်စာတွေစူးစမ်းကြတယ်အဲ့တော့နှစ်30ပဲကိုရီးယားစူးစမ်းလိုက်ရတယ်ဗျာယနေ့ကိုရီးယားဘာဖြစ်နေတော့ပေါ့နော်အဲ့ဒီလိုမျိုးလူအဖွဲ့အစည်းကဘယ်ကောင်ဂျင်းထဲလို့မရဘူးဆိုတော့လူအဖွဲ့အစည်းမျိုးဖြစ်သွားတော့မှအဲ့ဒီအာနာရှင်စနစ်ဆိုတော့အဲ့ဒီဗျာလူဘာဝါးစရာမလိုပဲနဲ့လူဘာဝါးတဲ့ကောင်တွေဟုတ်လားတနက်ရှိလို့တနက်အာကိုပြီးတော့လှုပ်တဲ့ကောင်တွေကအဲ့တော့မှမလှုပ်ရဲမှာအဲ့လုတ်လို့ရတယ်ဆိုခင်ဗျာလူဘလောက်ထွက်တော့ခင်ဗျာပြတ်တက်ပြလိုက်တော့ခင်ဗျာလူ1000သေးလာခင်ဗျာပြီးသွားရောသူတို့ဆိုချင်တာကကျွန်တော်ကအဓာကြီးတွေကိုကျွန်တော်ပြည့်ရပြုပြီးတော့ကျွန်တော်တို့ပြောနေတာမဟုတ်ဘူးကျွန်တော်တို့ရဲ့ကျွန်တော်မြင်တဲ့လမ်းကတော့အဲ့လမ်းကကျွန်တော်တို့အတွက်အမကန်ချက်အရှိဆုံးလမ်းကအဲ့လမ်းလို့ကျွန်တော်မြင်တဲ့အတွက်ကျွန်တော်အဲ့ဒါကိုပြောတာပေါ့နော်ဆိုတော့တခြားယုံကြည်ချက်အရာတခြားလမ်းတွေကလျှောက်လဲလျှောက်ပေါ့ဗျာကျွန်တော်တို့အဲ့ဒီဘန်တိုင်းမှာတော့ကျွန်တော်တို့ပြန်တွေ့ကြရင်ဟာဟေးပေါ့လက်ပြကြတာပေါ့ဆိုတော့အဲ့လိုမျိုးနဲ့တော့ကျွန်တော်ကသွားစေချင်တာပေါ့ဗျာအဓိကကကျွန်တော်တို့ပွင့်ပွင့်လင်းလင်းဟလာပြောဆိုတာဝန်ယူတာဝန်ခံမှုမျိုးနဲ့ဟလာဂျင်းထဲလို့မရအောင်ကျွန်တော်တို့ကလုံလဲနေပြီးတော့မှကျွန်တော်တို့လုံမှရမှာမဟုတ်ရင်ခင်ဗျလုတ်တာဒီကောင်းနေရခင်ဗျ